ဆက်လက်ပြီးတော့မှကျွန်တော်တို့အထူးမျိုးလင့်စောင့်စားနေတဲ့တော်လိုင်းကြီးတရုတ်ဆောင်ပြတ်ပွဲကိုပြတ်ကွက်ကိုကျွန်တော်တို့ကိုရင်ထွေးဦးဆောင်ပြီးတော့မှပြတ်သွားမှာဖြစ်ပါတယ်ဒီတော်လိုင်းကြီးတရုတ်ဆောင်လေးကဘာကိုပြတ်ကြလဲဆိုလို့ရှိရင်ဒီကျွန်တော်တို့ရဲ့တော်လိုင်းကြီးတောက်လျှောက်မှာကျွန်တော်တို့တတ်နိုင်တဲ့ဖက်ကနေပြီးတော့မှကျွန်တော်အားလုံးပါဝင်တဲ့ဒီတော်လိုင်းကြီးဟာကျွန်တော်တို့ organic တော်လိုင်းကြီးဖြစ်တဲ့အကြောင်းလေးကိုပြသတဲ့ပြကွက်လေးဖြစ်ပါတယ်ကျွန်တော်တို့မြန်မာပြည်သူတွေရောက်တဲ့နေရာနေရောက်တဲ့အရာကနေပြီးတော့မှကျွန်တော်တို့ဘယ်အစိုးရဘယ်အဖွဲ့အစည်းကနေပြီးတော့မှကျွန်တော်တို့ကိုကူညီထောက်ပံ့ခြင်းမရှိဘဲနဲ့ပြည်သူတို့ဆိုတဲ့ကျွန်တော်တို့ရဲ့ဒီတော်လှန်ရေးကဦးတော်လှန်ရေးဟာကျွန်တော်တို့မကြခင်အောင်မြင်ရမယ်ဆိုတဲ့တရုတ်ဖော်ပြပွဲဖြစ်ပါတယ်အားလုံးကျွန်တော်တို့ကျူဆူကြရအောင်တစ်ခေါက်တီးတီးကျူဆူကြရအောင်ကျွန်တော်တို့ရဲ့မိဦးဖလားဥက္ကဋ္ဌဘွဲဟာဆိုရင်စကိုင်းတိုင်း6ဦးမြို့နယ်မှာကျွန်တော်တို့မိသားစုလေးတွေကသူတို့တက်နိုင်တဲ့ဘက်နဲ့ဥက္ကဋ္ဌဘွဲကိုစတင်ပြီးတော့ပြင်ပါပါပြီဥက္ကဋ္ဌရဲ့အလှအပလေးတွေကိုကျွန်တော်တို့ခန်းစားကြည့်ရအောင်ဗျာလက်ခုလေးဗျာကျွန်တော်တို့ကထိုင်ပါဗျာကျွန်တော်ဘဝရိုးရကထိုင်လေးကျွန်တော်တို့ထွက်လာကြတယ်ကျွန်တော်တို့ညီကိုမောင်နှမတွေကျွန်တော်တို့ရွာသူရွာသားတွေရဲ့အလှအပလေးအားဆိုပြီးကျွန်တော်တို့ညီမရိုးရတကယ်ဖြစ်ပါလေကထိုင်လေးကျေးဇူးတင်ကြပါတယ်ညီမရိုးရကထိုင်ဘွေးလေးအားဆိုပြီးကျွန်တော်တို့တကယ်ကိုကြည့်ကြည့်ပြရပါတယ်နိုင်တဲ့ကျွန်တော်တို့နိုင်ငံဘက်ကနေပြီးတော့ကြည့်ရကြပါတယ်အဲ့ဒီအချိန်မှာဆိုပါပြောဖို့လေအမလေးကြောက်တယ်အမေပြောဖို့လေဟိုနေလာလို့ဘုံချင်းနေပြီးခုန်ရတယ်ချက်တနေဘုံချင်းတဲ့ခေကပြန်ရောက်သွားတာလားအမလေးဟုတ်ပြီပါဘူးဂျပန်ခင်မှာချီးပြီးနဲ့အမေတော်ကဆုံးသွားတာနှစ်ကျော်တော့မရှိဘူးငါတို့ကလည်းဂျပန်ခင်မှာမွေးထားတဲ့သူတွေဟုတ်ပဲနဲ့ဒီတော့တော့မှရှောက်ရှုံးနေတာဟုတ်ကဲ့တရားတရားမမျက်စိကိုပြင်ကြည့်အောင်ပါအမေအကုန်လုံးနေကြပါလားအမေဘယ်လိုဖြစ်ကြလဲကျမတို့ဘယ်လိုဖြစ်ကြလဲအမေဘာလို့မဆက်ပါလားကျောင်းလေးကတော့ကျမရဲ့ကျောင်းလေးကအမေနေကြလားကြည့်ကြပါဦးမြင်မကောင်းအမလေးဒီမှာကြည့်စမ်းပါဦးကလေးတွေနေကြပါလားကလေးတွေလည်းနေကြပါလားဖေဟာကြောက်လိုက်တော့ဒီကလေးကြီးရတာရွာလေပိုင်းကနေစာရန်တော်လေးပါနေတယ်ကျလိုက်တော့ကြပါဦးကျမတို့ရွာပါလေ
ဒီလိုအဖြစ်မျိုးတွေနဲ့ကြုံရတယ်လို့ကျွန်မတစ်ခါမှမစဉ်းစားခဲ့ဘူးပါဘူးကြီးစားပါဦးအမလေးဘယ်နေရာကြီးအလောင်းကောင်းနေပါလားအမလေးပူဇော်ပတ်စံနဲ့သိနေကြတာတော့ပါလေအမလေးရောလေမိသိပါလားသူကလည်းဘုံကတိန်ကိုလေပတ်စံလေးတွေမရှိမဲ့စုပြီးတော့ရောကတိန်မှသူကလည်းကိန်းမဲ့ဆိုပြီးတော့တို့လည်းသူကတိန်လိုက်ကိန်းတာကူတော့ကြည့်ပါဦးသူအမနဲ့သူနဲ့မြောက်တော့ဖေးရသိနေကြတာတရားငါဘာလို့ဟာမလဲအမလေးငါဘာလို့ဟာမလဲကြည့်ကြပါရထိတ်ကအမလေးကိုသာထူးရည်လေဒီမှာလည်းကြာနေနေပါလားဘုရားသူဟောမတူနဲ့လုံးချောနမောမိစု အမလေးဒီမှာမီဆူကိုရည်သာသူရဲ့ချစ်ပါလေတဲ့ ဘာလို့မဆူ ညချင်တယ်လေဒီမှာလေ တရင်ကြလို့ထွာလာမိစု နေပါ နိခလုံးကိုနေနောက်မိတိုင်းနေရှင်ပြုကျင်တယ်ဆိုဒီသားကြီးနေရောက်တယ်လေဒီကောင်မျိုးမခံနိုင်လို့ဒီလေးရဲ့ဘုံတော်တာမြေသားနေတဲ့နောက်မိတိုင်းရဲ့တော်လေးဒီညီကူမောင်နှမကြီးအားလုံးပြုံလုပ်ပေးမယ်ဆိုဒီဝါကဒီဝါ ကိုလာလူရဲ့ကျမတို့ရွာလူတွေကနေမရှိရှိတဲ့ဆယ်လေးနဲ့ဒီကကြီးပါလေကတိတ်တစ်ခုပြအောင်ပြီးတော့ဒီမှာသူကတည်းကကြည့်ကြတာ ဒီခလေးနှစ်ယောက်ကစားတော်တဲ့ခလေးနှစ်ယောက်လေအကြောင်းကြားရင်ဒီလို့ရတယ် ဘုမဘူးခင်ဗျာမပတ်လို့တော့အလောင်းခံနေတယ် ကိုဝေးတဲ့အော်လေကလုံးလာတယ်ဒီလိုကြောအတော့တိုင်းဒီကောင်းဆောင်လုပ်ပြီးမယ်ပျော်ပြီးကောင်းနေအဖြစ်မဲ့ပြည်သူတွေကိုတတ်တယ်ကြည့်ဟောကွာအန်ရောလည်းပါတယ်တဲ့မမူငါတို့ဒီတရားကိုတဲ့တရားရဲမဟုတ်ဘူးတဲ့နိုင်ငံလုံးမှာဖြစ်နေတာတဲ့နိုင်ငံလုံးကျမထင်တာလေဟိုဂျပန်နေခေတုန်းကလူမျိုးမတူတဲ့ဂျပန်တွေကကျမတို့တိုင်းရင်းသားလူမျိုးတွေကိုဒီလိုလဲဘုံနေချပြီးနှိမ့်ဆက်ခဲ့လို့ထင်တာဒီကကြီးပါဂျပန်လူမျိုးကျမတို့နှိမ့်ဆက်လာဘယ်လိုလဲရှိတာ ဘယ်လိုမျိုးလဲဘာလို့လဲဒီလိုပြောတော့အမလီဒီကောက်ပွဲတော့လုပ်ပေးမယ်တဲ့ညပြတဲ့ဒီလိုကစဟမ်ပြည်နယ်သာမကပါတီထောင်စစ်ခွဲလူမိစ္ဆာကောင်ကသမရလုတ်ချင်းတကူရီရွေးတဲ့ဦးတဲ့စစ်ကြုံနေတဲ့ဘောမတွေကလုံမဲ့ရွေးကောက်ပွဲအရွေးကောက်ပွဲနဲ့ယုံကြည်ဒီလူတွေဘယ်လိုပါလို့မလဲငါဒီကောင်တွေတမန်ကုန်ကြည့်ပဲဦးရမကြဘူး Together, now, like down low, night, my love.
လမ်းပေါ်တဲ့လူတွေရဲ့ချင်းတဲ့ကိုကြည့်လို့ကြပါလေကျွန်တော်တို့မှာအပါပါရခွင့်ပေးပါနော်တိုက်ကြည့်ကြည့်ကြပါလေ